ဦးနိုင်ဆိုအောင်မင်္ဂလာပါခင်ဗျာโอเคမင်္ဂလာပါခင်ဗျာโอเคဆိုပထမဆုံးမေးခွန်းပါပေါ့လေဒီ NUG ရဲ့ဒီယာယီသမ္မတကစက်တင်ဘာ9ရက်မှာရေးပေါ်ချိန်ညာအချိန်ကြီးချိန်ညာတွေ့ပါတယ်ဆိုတော့ရုပ်တရက်ချိန်ညာရဲ့သဘောဖြစ်တာပေါ့เนาะဆိုကာဝေးဦးညီထတာဘက်ကဒီခုကန်တွန်းလှန်စစ်အတွက်ပေါ့เนาะအသင့်ဖြစ်နေပြီလားဆိုတော့မြေပြင်နဲ့ချိတ်ဆက်အဆောင်ရမှုအခြေအနေအကူကဟိုအရင်နဲ့ဆိုင်အများကြီးအားကောင်းလာပြီလားဘလို့အခြေအနေရှိလဲပေါ့เนาะโอเคပါခင်ဗျာကျွန်တော်တို့နိုင်ငံတော်ဟာအမှန်တကယ်တမ်းတော့မတရားသဖြင့်အာဏာသိမ်းခံလိုက်ရကြတဲ့ကရေးပေါ်အခြေအနေမှာရှိနေခဲ့ပြီးသားဖြစ်တယ်လို့ပြောလို့ရပါတယ်။ကျွန်တော်တို့ NUG ကဒီပြည်သူတွေရဲ့ဆန္ဒနဲ့အညီပေါ်ပေါက်လာတဲ့တရားဝင်အစိုးရတည်းရဲ့ဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီအစိုးရတည်းရဲ့ဆိုတာပြည်သူတွေရဲ့အသက်အိုးအိမ်စီးချိန်ကိုကာကွယ်ပေးဖို့ဆိုတာမဖြစ်မနေဆောင်ရွက်ပေးရမယ့်ကိစ္စပါ။အဲဒါကြောင့်မို့ပြည်သူတွေရဲ့ဒီအသက်တွေဘဝတွေကိုကာကွယ်ပေးနိုင်ဖို့အတွက်စက်တင်ဘာ9ရက်နေ့မှာရေးပေါ်အခြေအနေကြီးညာလိုက်ရခြင်းဖြစ်ပါတယ်။ကျွန်တော်တို့ကဒီနီလန်ပေါင်းစုံနဲ့ခုကန်ဒေါ်လာစစ်ကိုစနေသွားဖို့ဖြစ်ပါတယ်။ခုကန်ဒေါ်လာစစ်အတွက်ကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနကအဆင့်တစ်ဖြစ်မှုကိုပြောရမယ်ဆိုရင်တော့ဒီကာကွယ်ရေးဝန်ကြီးဦးရင်မော်လည်းပြောထားတာရှိပါတယ်။အတိုင်းအတာတစ်ခုထိတော့ကျွန်တော်တို့ပြင်ဆင်မှုစီထားပြီးသားလည်းဖြစ်ပါတယ်။ဒါကြောင့်မို့လဲကျွန်တော်တို့ကခုကန်ဒေါ်လာစစ်ကိုစတင်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ပြင်ဆင်မှုတွေကိုလည်းဒီခုကန်ဒေါ်လာစစ်စတင်တဲ့အချိန်မှာပုံမိုပြီးတော့ဒီအကောင့်တီထက်အကောင့်အောင်ပြုလုပ်ဖို့စီစဉ်ထားပါတယ်။နောက်ပြီးတော့ခုနကမေးတဲ့မေးခွန်းမှာပါတဲ့ကျွန်တော်တို့မြေပြင်နဲ့ချိတ်ဆက်မှုအခြေအနေကိုပြောရမယ်ဆိုရင်လည်းကျွန်တော်တို့မှာလောလောဆယ်မှာအခက်အခဲတွေများစွာတော့ရှိနေပါတယ်။ဒါပေမဲ့အတိုင်းအတာတစ်ခုအထိတော့ကျွန်တော်တို့အကောင်းဆုံးစီစဉ်ဆောင်ရွက်နေပါတယ်။ဒီအကောင်းတစ်ထက်အကောင်းအောင်လည်းကျွန်တော်တို့ဒီစီစဉ်ဆောင်ရွက်နေပါတယ်။တိုးတက်မှုတွေလည်းနေ့စဉ်တွေ့မြင်နေရပါတယ်ခင်ဗျာ။ဟုတ်ကဲ့ဆိုတော့ဒီပြက်ကက်ပတ်ဝဲမှုတွေပေါ့နော်ဒီကျွန်တော် NUG ဘက်ကတော့ပြည်သူခုခံစစ်လို့ပြောတာပေါ့ဒီပြက်ကက်ပောက်ကွဲမှုတွေကိုစစ်ကောင်စီကနေပြီးတော့ဒီအကြမ်းဖက်လုပ်ရက်ပေါ့နော်ဒီလိုပုံစံဖော်ပြီးတော့ပြောနေတာရှိပါတယ်ဒီနိုင်ငံတကာနဲ့ပြည်သူတွေကလည်းအထင်လွဲသွားနိုင်တဲ့အခြေအနေရှိနေတယ်ပေါ့နော်ဒီခုခံဒေါ်လာစစ်ပွဲက NUG နဲ့ဘယ်လိုမျိုးပုံစံနဲ့ချင့်ခတ်ဖို့စီစဉ်ထားလဲပေါ့နော်ပုံဖြတ်ခံရမှုမျိုးရှောင်လွှဲလို့ရအောင်လို့ဟုတ်ကဲ့ပါကျွန်တော်တို့ဒီအတိတ်ကိုပြန်ကြည့်မယ်ဆိုရင်တော့ဒီမြန်မာနိုင်ငံမှာရှိခဲ့တဲ့စစ်အာဏာရှင်အဆက်ဆက်က Federal Democracy အရေးအတွက်ဒီတိုက်ပွဲဝင်ခဲ့တဲ့တိုက်ပွဲတွေမှာငြိမ်းချမ်းစွာနဲ့လှုပ်ရှားခဲ့တဲ့လှုပ်ရှားမှုတွေတောင်မှကျွန်တော်တို့ကအကြဖက်လုပ်ရဖြစ်နေဒီပေါ်ပေါ်ခဲ့တာတွေပါဒီလူမျိုးလှုပ်ရှားခဲ့တဲ့လှုပ်ရတွေအပြင်ဒီတိုင်းရင်းသားလက်နက်ကင်တော်လည်းအဖွဲ့အစည်းတွေကိုလည်းဒီအကြဖက်လုပ်ငန်းတွေကိုလုပ်ကင်နေတဲ့အဖွဲ့အစည်းတရက်လို့ဒီတန်းနဲ့ချီတဲ့ပြည်သူတွေအထင်မြင်လွဲမှောက်အောင်လဲစနစ်တကျလှုပ်ဆောင်ခဲ့ပါတယ်ဒီလိုလှုပ်ရတွေဒီလှုပ်ခဲ့တယ်ဆိုတာကိုလည်းပေါ့နော်ဒီနေ့အချိန်မှာဆိုရင်တော့ဒီပြည်သူတရက်လုံးနဲ့နိုင်ငံတကာကလည်းအသိရှိခဲ့ပြီးဖြစ်တယ်လို့ယုံကြည်ပါတယ်ဒီအတွက်လည်းတာဝန်ကပေါင်းများစွာလည်းရှိခဲ့ပြီပါဒါကြောင့်မို့လို့ကျွန်တော်တို့ဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ဒီ operation လုပ်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့အကြမ်းဖက်စစ်ကောင်စီကအကြမ်းဖက်လုပ်ရဖြစ်တဲ့ပုံဖော်လာနိုင်တယ်ဆိုတာကိုတော့ကျွန်တော်တို့ကကြိုတင်ပြီးတော့တွက်ဆပြီးဖြစ်ပါတယ်တကယ်တမ်းတော့ကျွန်တော်တို့ဒီ PDF ဆိုတာကစီကံပြေဝပြီးတော့ပြည်သူ့ကာကွယ်ပေးနိုင်တဲ့စစ်သားကောင်းများနဲ့ဖွဲ့စည်းထားတဲ့တပ်မတော်တရဖြစ်လာစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စတင်တည်ထောင်ခဲ့တာပါဒါကြောင့်PDF တွေကိုစတင်တင်ကြားတဲ့အခါမှာလည်းကျွန်တော်တို့ MOD ကထုတ်ပြန်ထားတဲ့ Core Contact ကိုလိုက်နာဖို့အပြင်ဒီနိုင်ငံတကာမှာရှိတဲ့ CIS နဲ့ CIS Music တွေလိုက်နာဆောင်ရွက်ဖို့ကိုလည်းကျွန်တော်တို့အနေနဲ့အသေးချာအတင်ကြားထားပါတယ်။စစ်ကောင်စီရဲ့လုံခြံဖန်တီးပုံဖော်ခြင်းတွေကတော့ဒီအရင်တုန်းကလည်းပြည်သူတရလုံးကတွေးကြုံခဲ့ပြီးဖြစ်တာရယ်။ကျွန်တော်တို့ PDF ရဲ့ရည်ရွယ်ချက်ကအကြမ်းဖက်မှုတွေကိုနှိမ်နှင်းဖို့ဖြစ်ပြီးတော့အကြမ်းဖက်လုပ်ရက်တွေကိုလုပ်ဖို့မဟုတ်တာရယ်။နော်ကောင်းမွန်တဲ့စီကံထိသိမှုတွေကိုလည်းကျွန်တော်တို့ကဆောင်ရွက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ PDF အနေနဲ့အကြမ်းဖက်လုပ်ရက်တွေလုပ်လိမ့်မယ်မဟုတ်ဘူးဆိုတာကိုတော့ပြည်သူတွေနဲ့နိုင်ငံတကာကနားလည်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ PDF ရဲ့ပေါ်တွေပေါ့နော်ဒီဒေတာလိုက်ခုခံကာကွယ်သူတွေပေါ့ဒီလူတွေအတွက်ကောကာကွယ်ဝန်ကြီးဌာနကဘာတွေများဆောင်ရွက်ပေးထားပါလဲခင်ဗျာကျွန်တော်တို့ဒီကာကွယ်ဝန်ကြီးဌာနအနေနဲ့ဆိုရင်ကျွန်တော်တို့ဒီ PDF ရဲ့ပေါ်တွေနောက်ဒေတာလိုက်ခုခံကာကွယ်သူတွေကိုကျွန်တော်ဒီစစ်တမ်းပေးတာတွေနောက်ပြီးတော့စပိုင်းဆိုင်ရာစီမင်းစည်းကမ်းတွေကိုတင် जा ပေးတော်ရည်ပြုလုပ်ပေးနေပါတယ်။နောက်ပြီးတော့ဒီ PDF ရဲဘော်တွေဒီဒေတာလိုက်ခုခံကာကွယ်သူတွေကိုလည်းဒီပြည်သူတွေကိုကာကွယ်နိုင်ဖို့အတွက်ဒီကာကွယ်ဆိုင်ရာပစ္စည်းများကိုတက်ဆင်ပေးနေရတယ်လည်းရှိပါတယ်။နောက်ခုကတော့စီရေးအတွက်မရှိမဖြစ်လိုအပ်တဲ့ channel comment ကိုလည်းတနိုင်ငံလုံးအတိုင်းအတာအနေနဲ့ဆောင်ရွက်နိုင်အောင်ကျွန်တော်တို့ကြိုးပမ်းနေပါတယ်ခင်ဗျ။ဒီတနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်တော့ကျွန်တော်ဒီ PDF ရဲဘော်တွေဒေတာလိုက်ခုခံကာကွယ်သူတွေကအင်အားအများအပြားရှိတဲ့အတွက်ကြောင့်မလို့တော့ဒီချိန်တုံးတွဲမှာဆောင်ရွက်နေရတဲ့ကာကွယ်ရေးဝန်ကြီးဌာနအတွက်တော့အခက်အခဲများစွာရှိပါတယ်။ဒါပေမဲ့အခုလိုအခက်အခဲများစွာရှိနေတဲ့ကြားကပဲတိုးတက်မှုတွေများစွာရှိအောင်ဆောင်ရွက်နေပါတယ်။နောက်တိုးတက်မှုတွေလည်းရှိခဲ့ပါတယ်။အကက်မှာလည်းအခုထက်ပိုပြီးတော့မြန်ဆန်တဲ့တိုးတက်မှုတွေဖြစ်လာအောင်တို့တာစူးစမ်းပြီးတော့အစီအစဉ်ဆောင်ရွက်နေပါတယ်ခင်ဗျာ။ဟ
โอเคဆိုတော့အခုဆိုရင်ဒီမျိုးတွေယူရီမှာအခြေပြုတဲ့ပြစ်ခတ်တိုက်ခိုက်မှုတွေကလည်းခက်ဆစ်ဆစ်ဖြစ်လာနေတာပေါ့နော်စစ်ကောင်ကလည်းယူရီကိုမိရှို့တာဖျက်ဆီးတာစသဖြင့်အင်အားသုံးဖြည့်ရှင်းနေတာတွေ့ပါတယ်ဆိုဒီ NUG အနေနဲ့ပေါ့ဒီခုခံတော်လှန်စစ်အပြင်ပေါ့ပြည်သူတွေရဲ့အသက်အန္တရာယ်လုံခြုံရေးအတွက်ဘာတွေများစဉ်းစားလှုပ်ဆောင်နေတာရှိပါသလဲပြောပြလို့ရနိုင်တာများရှိမှာပါခင်ဗျာအကြမ်းဖက်ဒီဆေးအစုကနေပြီးတော့ခြေရော်တွေမှာမိရှို့တာတို့တော့ပြည်သူတွေရဲ့အိုးအိမ်စီးစိမ်တွေကိုဖျက်ဆီးတာတို့အပြစ်မဲ့တပ်ဖြတ်မြင်ဒါမျိုးတွေပေါ့နော်ဒါမျိုးတွေကတော့ဒီတိုင်းရင်းသားလက်နက်ကင်တော်လိုင်းအဖွဲ့အစည်းတွေရဲ့နေမီတွေမှာလှုပ်ဆောင်ခဲ့တာတော့ဒီဆယ်စုနှစ်ပေါင်းများစွာရှိခဲ့ပါပြီဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ဒီမြန်မာနိုင်ငံလုံးအတိုင်းအတာနဲ့ပေါ့နော်ဒီအကြမ်းဖက်လုပ်ရက်တွေအများများလှုပ်ဆောင်လာတာကိုတော့ပြည်သူအားလုံးကရဝါထက်ထက်နဲ့တွေ့ကြုံခဲ့ရပြီးဖြစ်ပါတယ်ကျွန်တော်တို့ဒီလက်နက်ကင်တော်လိုင်းကြီးကိုစော်ရရချင်းရဲ့ရွေချက်ကပြည်သူတွေကိုအကြမ်းဖက်အနိုင်ကျင့်တဲ့စစ်အုပ်စုရဲ့အုပ်ချုပ်မှုအောက်မှာဆက်လက်ပြီးတော့ရှိမနေစေဖို့ဖြစ်ပါတယ်။ဒီတိုက်ပွဲဝင်ကာလအတွင်းမှာလည်းပြည်သူတွေရဲ့ဘေးအန္တရာယ်လုံခြုံရေးဆိုင်ရာနဲ့ပတ်သက်တဲ့ပေါ့နော်ကျွန်တော်တို့လိုက်နိုင်ရမယ့်အချက်တွေလည်းဒီ NGO အစိုးရအနေနဲ့အတိပေးထုတ်ပြန်တာတွေပြုလုပ်ပြီးဖြစ်ပါတယ်။ဒါ့အပြင်ကျွန်တော်ရေးပေါ်အခြေအနေဂျုံခဲ့ရင်လည်းအများဆုံးထုတ်ပြန်နိုင်ဖို့အတွက်ဒီတက်ဆိုင်ရာဝန်ကြီးဌာနအသီးသီးကနေပြီးတော့ကြိုတင်ပြင်ဆင်မှုတွေလည်းပြုလုပ်ရရှိပါတယ်။စတင်တည်ထောင်တာကျွန်တော်လာနေငယ်ပဲရှိသေးတဲ့ပြည်သူ့ကာကွယ်တပ်မတော်နဲ့ဒေသလိုက်ခုခံကာကွယ်သူတွေကတော့ပြည်သူတွေရဲ့ဗန်နာငွေကိုတရားဝင်တဲ့နီးနယ်ရောတရားမဝင်တဲ့နီးနယ်ရောပေါ့နှစ်စဉ်အမြောက်များသုံးဆွဲပြီးတော့ရာဇုနဲ့တဝက်ကျော်လောက်တိစောက်ထားတဲ့အကြပ်ဖက်စစ်အုပ်စုနဲ့ရင်ဆိုင်နေရတဲ့အနေအထားမျိုးဖြစ်တဲ့အတွက်ကြောင့်ပေါ့ဒီလောလောဆယ်မှာတော့လက်နက်ချင်းရှင်တဲ့အခါမှာတော့ပြည်သူကိုအလုံးစုံကာကွယ်ပေးနိုင်တာမျိုးမရှိသေးတာတွေတော့ရှိပါတယ်ကျွန်တော်တို့ဒီကာကွယ်ဝင်ကြီးဌာနအနေနဲ့လည်းဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ဒီများစွာလည်းစေမကောင်းဖြစ်ရပါတယ်ဒီထက်ပိုပြီးတော့လည်းပြည်သူတွေကိုကာကွယ်မှုတွေပြုလုပ်ပေးဖို့လည်းတာဝန်ရှိတယ်လို့ကျွန်တော်တို့ခံစားရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီအကြမ်းဖက်စစ်အုပ်စုကကျူးလွန်ခဲ့တဲ့စစ်ရာဇဝတ်မှုတွေကိုကျွန်တော်တို့ဒီ NUG အစိုးရအနေနဲ့မှတ်တမ်းတင်ထားပြီးတော့နိုင်ငံကဥပဒေနဲ့အညီအရေးယူနိုင်အောင်လည်းကြိုးစားလှုပ်ဆောင်နေပါတယ်နောက်ပြီးတော့အခုထက်ပူပတ်တီကာကွယ်မှုတွေပြုလုပ်နိုင်တဲ့အစီအမံတွေရှိသလိုဒီအရာတွေလည်းအများနဲ့တိုးတက်အောင်ဆောင်ရွက်နေပါတယ်အချုပ်အဖျင်ပြောရရင်တော့ဒီကျွန်တော်တို့ရဲ့ခုခံတော်လှန်စစ်ဟာပြည်သူတွေရဲ့အနာဂတ်အတွက်ဆင်နွှဲနေရတာဖြစ်တာကြောင့်မလို့တော်လှန်ရေးအတွက်စဉ်းစားမှုတိုင်းမှာပြည်သူဆိုတာအမြဲထိဆုံးကနေပါပါတယ်ဒါကြောင့်မလို့ကျွန်တော်ပြည်သူတဦးချင်းစီကိုအကြမ်းဖက်စစ်ကောင်စီရဲ့အတဲကနေကာကွယ်ပေးနိုင်အောင်ကျွန်တော်တို့အစွမ်းကုန်ကြိုးစားပြီးဆောင်ရွက်နေပါတယ်လို့ပြောကြားလိုပါတယ်ခင်ဗျာဟုတ်ကဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ရောအခုဆွေးနွေးနေတာဘယ်ချိန်တွေရောက်နေပြီလဲခင်ဗျာဒီအခုဆက်ရရှင်ဖြုတ်ချရေးတော်လိုင်းရေးမှာအတူပူပေါင်းတိုက်ပွဲဆင်နိုင်မယ်လို့မျှော်လင့်လို့ရပြီလားခင်ဗျာဒီတိုင်းရင်းသားနဲ့နိုင်ငံတကာတော်လိုင်းရေးအဖွဲ့အစည်းတွေဆိုတာကတော့ဒီ Federal Democracy နိုင်ငံပေါ်ထွန်းဖို့အတွက်ယုံကြည်ချက်ဆွေးမြဲစွာနဲ့ဒီတိုက်ပွဲဝင်လာခဲ့တာဒီဆယ်စုနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့ NUG ရဲ့ရွေးချက်ကလည်း Federal Democracy နိုင်ငံတည်ထောင်နိုင်ဖို့အတွက်ဖြစ်ပါတယ်ကျွန်တော်တို့ NUG နဲ့တိုင်းရင်းသားနဲ့နိုင်ငံတော်လိုင်းရေးအဖွဲ့အစည်းတွေကြားမှာဒီတူညီတဲ့ဘုံကြီးမှန်းချက်တွေရှိပြီးဖြစ်တာကြောင့်မလို့အထူးတကားပူပေါင်းပြီးတိုက်ပွဲဆင်နွှဲနိုင်မယ်လို့ပြည်ဝယုံကြည်ပါတယ်။တိုင်းဒေသလက်နက်ကိုင်တော်လိုင်းရဲ့အဖွဲ့အစည်းတွေနဲ့ကျွန်တော်တို့ ਨੇ ဆွေးနွေးမှုတွေအများအားရှိနေတယ်လို့ဒီဆွေးနွေးမှုတိုင်းကလည်းတိုင်းဒေသပြည်သူတရားလုံးကိုဒီမဟုတ်ပြုတဲ့စဉ်းစားမှုတွေနဲ့ဆွေးနွေးခြင်းဖြစ်တာကြောင့်မလို့အပြုသဘောဆောင်တဲ့တိုးတက်မှုတွေရှိနေပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီတော်လိုင်းအောင်ရင်ဖို့ကိစ္စမှာတခုမေးစရာရှိတာပေါ့နော်ဒီလက်နက်အင်အားရောအတွေ့အကြုံရောစစ်တပ်ကတားတဲ့အခြေအနေကဟိုဘလိုပြောပြောရှိရလေဆိုတော့အဲ့ဒါဘလိုပုံစံမျိုးနဲ့ရင်ဆိုင်ဖို့ NUD ကပြင်ဆင်ထားလဲခင်ဗျာဟုတ်ကဲ့ပါဆိုတော့လက်နက်အင်အားနဲ့အတွေ့အကြုံဆိုတာကတော့ဒီစစ်ပွဲတစ်ပွဲမှာအရေးကြီးရယ်ဆိုတော့မှတ်ပါတယ်ဒါပေမဲ့အရေးအကြီးဆုံးတော့မဟုတ်ပါဘူးစစ်ပွဲတစ်ပွဲအောင်မြင်ဖို့အတွက်အရေးကြီးဆုံးအချက်ကတော့ပြည်သူလူထုရဲ့ထောက်ခံမှုနဲ့စိတ်ဓာတ်အင်အားပဲဖြစ်ပါတယ်ပြည်သူလူထုရဲ့ထောက်ခံမှုမှာဆိုရင်တော့ဒီကျွန်တော်တို့ပြည်တွေရဲ့တရားအကြဖက်စစ်ကောင်စီထက်များစွာတာဝန်နေဆိုတာကတော့ညံ့မရအောင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာဒီစိတ်ဓာတ်အားချင်းရှင်မယ်ဆိုရင်လည်းနိုင်ငံအနာဂတ်အတွက်ယုံကြည်ချက်တွေနဲ့တိုက်ပွဲဝင်နေတဲ့ PDF တွေဟာဒီလူတစုရဲ့ပုဂ္ဂလအကောင်စားကြီးအတွက်အထုံးချခံဖြစ်နေတဲ့စစ်အုပ်စုထက်များစွာတာဝန်လုပ်နေပါတယ်။ဒါ့အပြင်ကျွန်တော်တို့ PDF များရဲ့တိုက်ခိုက်နိုင်စွာအားလည်းပြင်းပြစွာနဲ့တိုးတက်လျက်ရှိပါတယ်။ကျွန်တော်တို့အနေနဲ့တော့ဒီကျွန်တော်တို့မှာရှိတဲ့အားသာချက်တွေကိုအကောင်ဆုံးအထုံးပြုနိုင်မဲ့မဟာဗျူဟာတစ်ရက်နဲ့ရင်ဆိုင်ဖို့အတွက်ပြင်ဆင်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဆိုကာကွယ်ရေးဝန်ကြီးဦးရင်မောပါပေါ့နော်ခွေရက်ကဒီတော်လိုင်းနောက်တစ်ဆင့်လာတော့မယ်ဆိုတာမျိုးကိုပြောထားတာတွေ့ပါတယ်။ဘာလို့ဆိုလိုချင်တာလဲပေါ့နော်။ဘာတွေများပြောပြနိုင်လဲခင်ဗျာ။ဟုတ်ကဲ့ပါ။ဒီကျွန်တော်တို့ရဲ့တော်လိုင်းရေးကဒီစတင်ပေါက်ဖွားခဲ့တဲ့အချိန်ကနေစပြီးတော့ပဲတစ်ဆင့်ပြီးတစ်ဆင့်ပေါ့နော်။ဒီလျင်မြန်စာနဲ့တိုးတက်ပြောင်းလဲနေတယ်ဆိုတော့ဒီအားလုံးအတိအားလုံးအပြင်ပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီကာကွယ်ရေးဝန်ကြီးဦးရင်မောပြောတဲ့
ီဒေါ်လာရဲ့နောက်တစ်ဆင့်လာမယ်ဆိုတာကလည်းမလွဲမသွေဖြစ်လာမယ်ကိစ္စပဲဖြစ်ပါတယ်ဒီဒေါ်လာရဲ့နောက်တစ်ဆင့်မိသို့မိဖို့ပြောင်းလဲလာမယ်ဆိုတာကတော့အကြခင်မှာပြည်သူတွေအားလုံးသိမြင်လာပါလိမ့်မယ်နော်နောက်ဆုံးမေးခွန်းပါခင်ဗျာဒီဒေါ်လာရင်းနဲ့ပတ်သက်ပြီးတော့ပေါ့နော် NUG ကပြည်သူတွေကိုပါကျင်တဲ့ဒဏ္ဍာရီဘာများရှိမလဲခင်ဗျာပြည်သူတွေဘက်ကဘာတွေများပြင်ဆင်ထားအောင်လဲဟုတ်ကဲ့ပါဒီတိုက်ပွဲဟာဒီပြည်သူတရလုံးရဲ့အောင်ပွဲဖြစ်မယ်ဆိုတာကတော့ဒီမိုးချမလွဲပဲဖြစ်ပါတယ်ဒါပေမဲ့ဒီလွယ်လင်းတကူရမယ်အောင်ပွဲတကူဆိုတဲ့ပုံစံမျိုးနဲ့တော့ကျွန်တော်တို့ကမျှော်လင့်ချက်အမှားမပေးချင်ပါဘူးဒီမျှော်လင့်ချက်အမှားတွေပေါ်မှာအားရနေလို့လည်းမဖြစ်ပါဘူးခင်ဗျာကျွန်တော်ပြည်သူတရလုံးရဲ့မစုံမနစ်တဲ့ဇွဲဒီတက်တီပေါ့ခိုင်မာတဲ့စိတ်ဓာတ်တွေနဲ့ရင်ဆိုင်ပြီးတော့ကြော်ဖြတ်နိုင်မှာပဲအောင်မြင်မှုစီရောက်ရှိဖြစ်ပါတယ်ရောင်နီလာကန်ဒီအခြေအားအမှောင်ဆုံးအခြေဖြစ်တယ်ဆိုတော့ဆိုရိုးစကားရှိပါတယ်ဒီလိုပါပဲကျွန်တော်ဒီအောင်ပွဲနဲ့အနည်းဆုံးကာလကိုရောက်လာနေတယ်အခက်ခဲမှုတွေကပေါ်လာနေဖြစ်မှာဖြစ်ပါတယ်ခင်ဗျာဒီကျွန်တော်တို့တွေကဒီအခက်ခဲတွေကိုချော်လွှားနိုင်ဖို့အတွက်မြဲမြံခိုင်မာတဲ့စိတ်ဓာတ်တွေကြိုတင်ပြီးတော့ဒီပြင်ဆင်ထားတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီဒေါ်လာရဲ့ရဲဘော်တွေနဲ့ပြည်သူချမှာဒီထင်မြင်လွဲမအောင်ဒီသွေးခွဲတာတွေအချက်ဖက်စီစုကဒီပုံပုံလှုပ်ဆောင်နေတာတွေ့ကြတယ်လို့ကျွန်တော်ပြည်သူတွေကိုတော့တည်တဲစကားပါချင်ပါတယ်ခင်ဗျဒီလိုလှုပ်ရမျိုးတွေနဲ့ဂျုံတွေ့လာတဲ့အခါမှာလည်းဘသူကသာအချက်ဖက်အစ်ဖြစ်တယ်ဘသူတွေကပြည်သူတွေဘက်ကယက်တီနေတယ်ဆိုတာကိုပြန်လည်တွေးဆပြီးတော့ဒီပြည်သူဘက်ကယက်တီနေတယ်ဒေါ်လာရဲ့ရဲဘော်တွေကိုဂျုံကြည်စွာနဲ့ဆက်လက်ကူညီပေးဖို့လည်းပြည်သူတရလုံးကိုလေးလေးတန်းတန်းနဲ့တိုက်တွန်းလိုပါနောက်တစ်ချက်ကတော့ကျွန်တော်ဒီပြည်သူတွေကိုကာကွယ်ခြင်းနဲ့စိတ်အပြည့်ရှိတဲ့ပြည်သူစစ်သားပြည်သူရဲတွေကိုတင်စကားပါတယ်ဖြစ်ပါတယ်အဲဒီလိုမျိုးပြည်သူတွေကိုကာကွယ်ပေးခြင်းနဲ့စိတ်အပြည့်ရှိတဲ့ပြည်သူစစ်သားတွေပြည်သူရဲတွေလည်းဒီအကြောင်းမျိုးမျိုးကြောင့်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာတွေမှာရှိနေသေးတယ်လို့ကျွန်တော်တို့ထင်ပါတယ်ခင်ဗျအဲပြည်သူဘဝစည်းစိမ်တွေကိုလုံခြုံအောင်လုပ်ပေးဖို့ဆိုပြီးတော့အဆိုပါရန်နေရာတွေလည်းကိုမီးရွယ်ပန်းနဲ့သို့မဟုတ်မတိလို့ဝင်ရောက်ခဲ့မိတယ်လို့ရှိပါလိမ့်မယ်အခုချိန်မှာတော့ဒီရန်နေရာကနေပြီးတော့ဒီပြည်သူတွေကိုထိခိုက်အောင်လုပ်နေတယ်ဆိုတာကိုလည်းသိမြင်နေပြီလို့ကျွန်တော်ထင်ပါတယ်ခင်ဗျဒီလိုမျိုးပြည်သူစတားကောင်ပြည်သူရဲကောင်စိတ်ဓာတ်အပြည့်ရှိတဲ့ပြည်သူတွေအနေနဲ့အခုချိန်ဟာတော့ဒီပြည်သူရင်ခွင်ကိုခေလုံလာဖို့အတွက်အကောင်းဆုံးအချိန်လို့ပြောချင်ပါတယ်ဒီပြည်သူရင်ခွင်ကိုခေလုံဖို့အချိန်နောက်ကျနေတဲ့ပြည်သူတွေကရင်ဆိုင်ရတဲ့ဒုက္ခတွေရဲ့ကာလတွေပူကြလာမှာဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူရဲ့အသက်နဲ့ဘဝတွေအတွက်ပြည်သူရင်ခွင်ကိုအမြန်ဆုံးခေလုံပေးကြဖို့လိုအပ်ပါတယ်ခင်ဗျဒီနောက်ဆုံးအချက်အနေနဲ့ပြောရမယ်ဆိုရင်တော့ဒီတော်လှန်ရေးကြီးအောင်မြင်ဖို့ဆိုတာပြည်သူတွေအားလုံးရဲ့ထောက်ပံ့မှုကူညီမှုတွေမပါဝန်းနဲ့ဘလို့မှမဖြစ်နိုင်ဘူး။ဒါကြောင့်မလို့တော်လှန်ရေးအတွက်ပြည်သူ့မှာရှိတဲ့ပြည်သူတွေကပေါ့ဒီပမှာရှိတဲ့ပြည်သူတွေကပါငွေချေးအားလူအားစိတ်ဓာတ်အင်အားစတဲ့ဒီပါဝင်လို့ရတဲ့နီလန်းပေါင်းစုံနဲ့ဘလို့ပဲပါဝင်လို့ရပါဝင်ပေးပါလို့ဒီလေးနက်နက်ပြတဲ့ရက်ခတ်လို့ပါလေ။ပြည်သူအားလုံးရဲ့ပါဝင်မှုဟာကျွန်တော်တော်လှန်ရေးအတွက်အဓိကအကြံဆုံးအချက်ဖြစ်ပါတယ်โอเคအခုလို့စိတ်ချလက်ရှိဖြစ်ကြပြီးတဲ့အတွက်မြန်မာနောင်ကကျေးဇူးတင်ပါတယ်ခင်ဗျာโอเคကျွန်တော်ကလည်းမြန်မာနောင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ